လာကြတော့လည်းပြတာလဲလို့ဟောလိုင်းလာဒီမှာရှင်းမယ်ဒီမှာဒါပြတာရှင်းနေမပွဲပါနဲ့ထိုက်ခိုင်းလေးပါလို့တော့ညထိုက်ထိုက်တောက်ကြည့်ရဟောတောက်ကုန်ကြည့်နေဟောရိုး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 ကိုဒီဘက်လာကိုဒီဘက်ကြိုးအောင်ကိုညာမင်းဒီဘက်နဲ့တူရတယ်ဘောရအောင်မှာလားဘောဘောတိုင်းဘောဖြစ်လာတယ်ငါကဘောကလောင်းတာတင်းတော့ဒီဘက်တော့ကိုရီးပါနော်ချီရီးရလိုက်ကောနာနာပါလို့ဒီလက်ပါဘာတို့ရဘောနိုင်နာဘောနေလာပါဗျာဒီကောမှာဘောဘောမှာဘောပါရရဟဲ့ရလားဒီစိတ်ကတိတ်ထိုင်နေတာဒီဟုတ်ပါတယ်ဗျာအရှင်ရပြီးယူပါတယ်ဒီလေဒီကောဗျာဒီကောဘောအိုဒီကောပါနော်တော့ပြေးလိုက်လိုက်ချေလောက်တော့ပြေးပါသာမန်မဟုတ်။အားမရှိပါဘူးကွာ။ကိုးလက်ပါဗျ။ကိုးလက်ချက်ပါဘာကြီး။ဒီလိုလိုကပေါ့ပါဗျ။အဲ့ရှေ့ပဲတိုက်တတ်တာ။အလုံးတိုက်တယ်လူတိုင်းရှုပ်ပဲလူရှုပ်မပြောဘူးဘာလို့လဲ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 ကစားသမားရလို့ဘာမျိုးကလေးလေးလည်းတော့လောင်ပြောင်းပြီးတော့ဆုံးနေပါတော့။ဘာမျိုးကလည်းကဲ။ရုပ်တော့ဆောင်တော့ငါ့ကိုမတိုက်ရဘူး။ကျန်ငါ့ကိုမတိုက်နိုင်ဘူးရ။ဘယ်တားလဲလိုက်တော့။လက်တော့ပါလေလက်တော့လက်တော့။ဟဲ့ဝဲလက်တော့လက်တော့။ဘာကြီးလက်တော့။ဆေးလက်ပါ။အာနီဝဲ။ဘလုံးဘောတိုင်းပြီးကြ။ဆေးရ။ဘလုံးလုံးနဲ့ဟာမရဘူး။အမလေးဆိုတာပြင်မှာပါဗျပြင်ပြပါနော်အခါကောင်းကောင်းLeva the thing.
这样你这边下来呀。哎呀，路边下。哎呀，我给。โอเคจะเอาเลยไอ้ลูกเวทีมาเลยเนี่ยเราว่ากันหมอมาบักเนี่ยตีมาเลยไอ้เราไม่รู้เนาะตีไม่รู้เนาะไอ้เล็กพวกกูเราไม่รู้เนาะโอ้โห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 ไอ้เล็กพวกมึงเอาเลยตรีสิบบาทเนี่ยไม่ก็ตรีสิบบาทไม่ก็เอาดู就唱好了，别任性，我跟没办法了。好，没事。哎呀呀，谢谢大家，那我们再来录。那看他来着，比马贵呢。来个！这边是吧？这个纪念嘛，那哈。下面路，一家的嘛，都快快点。啊，一打几个亿，可以再来一下，一打几个。一打几个？一打几个？三五三五，三五三五多嘛的呢？哎哎哎哎哎！来个来个，一起干啦！来。来个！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 来个
啊，现在我们别提吧。哇！我过来别，来得轻松，刚买。那你？不要看那个，我没过来。
ก็ได้ครับเนี่ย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 เนี่
不急，我只有三十六遍了，对了。没有的话，哎呀！喂，哎，把路线给过点头，哎。来来，来吧，别。好，哎，我们路线慢慢弄，路线一个。
的确，我报了价，东南地，对，好，哎，那都别弄了，哎，啥子都别弄了，你看，啥子干？มาดูเขาออบอบยาเขาออบอบกูเนาะมันเลยออบไปแล้วนี่มีเขามาได้ยอด